ညီမညီမမညီမနိုင်ငံမှာဆိုရင်တော့မတ်ရွှေမွေရည်တီကိုတအားကြိုက်တယ်ရှင့်သူတရုတ်ဆောင်တဲ့ပုံစံနေသူရဲ့ strong ဖြစ်တဲ့ပုံစံနေသဘောကြရဲ့အာညီမအလိုက်ပြီးတော့တရုတ်ဆောင်မှုခဲ့ရဆိုလို့ရှိရင်မတ်ရွှေမွေဆိုရင်အာဝိညာဉ်ကာကျူးဝိညာဉ်ကာကျူးမှာသူပုံစံအာလိုက်ပြီးအမြဲလို့ဖြစ်တယ်သူ interview ကြီးလုပ်တဲ့ခါကျရင်သူစိတ်ထဲမှာရှိတဲ့အတိုင်းသူပုံဝင်လင်းလင်းပြောရဲသူတဲ့ပြောရဲအဲ့လိုမျိုးစကားအဲ့လိုမျိုးကြားသဘောကြရဲ့ရှင့်ဒီတရုတ်ဆောင်တယောက်မဖြစ်ခဲ့ဘူးပေါ့နော်အကယ်၍များသာလက်လျှော့ခဲ့တယ်ဆိုလို့ရှိရင်တော့လင်းမဲ့တယောက်လို့ဖို့တော့ဆုံးဖြတ်ထားပါရဲ့ကြာခဲ့ရတာအိုင်ဒိုလ်ကိုရှိတာဒါတားရှိရအောင်ဘယ်လိုရှိလဲညီမညီမမညီမနိုင်ငံမှာဆိုရင်တော့မတ်ရွှေမွေရည်ကိုတအားကြိုက်တယ်ရှင်ဟုတ်ဘယ်လိုဆောင်ဖြစ်ပြီလဲရွှေမွေကြတော့ရွှေမွေကြတော့အမရွှေမွေကြတော့သူရဲ့သူတရုတ်ဆောင်တဲ့ပုံစံနေသူရဲ့ strong ဖြစ်တဲ့ပုံစံနေသဘောကြရဲ့ပျော်ပိုအားကြတာကြတော့သူ interview ကြီးလုပ်တဲ့ခါကျရင်သူစိတ်ထဲမှာရှိတဲ့အတိုင်းသူပုံဝင်လင်းလင်းပြောရဲသူတဲ့ပြောရဲအဲ့လိုမျိုးစကားအဲ့လိုမျိုးကြတော့သဘောကြရဲ့ရှင်အဲ့လိုမျိုးဟုတ်တယ်ပါသူကားလေးတွေကြည့်ပြီးတော့ကိုယ်တော်ဘလောက်ထိကျွတ်တော့တယ်အာညီမအလိုက်ပြီးတော့တရုတ်ဆောင်မှုခဲ့ရဆိုလို့ရှိရင်မတ်ရွှေမွန်ဆိုရင်အာဝိညာဉ်ကာကျူးဝိညာဉ်ကာကျူးမှာသူပုံစံအာလိုက်ပြီးတော့အမြဲလို့ဖြစ်တယ်ဟုတ်ဒါကို idol လို့ရောကိုရောဘလောက်ထိအောင်အောင်စူးစမ်းမှုဒါတိုက်ထက်ချတာလဲဟုတ်ကဲ့အာမတ်ရွှေမွန်ဆိုလို့ရှိရင်သူငငယ်တည်းကအောင်မြင်တာပေါ့နော်အဲကြသူငငယ်လေးနဲ့အောင်မြင်တာကြာသဘောကြတာငါလည်းသူ့လိုမျိုးငငယ်လေးနဲ့အောင်မြင်အောင်လုပ်မယ်ဆိုပြီးတော့စုံပြတ်ထားပါရဲ့ရှင်ဟုတ်ကဲ့ပါဟုတ်အခုဒီပြန်လို့စာဝင်စားတယ်ဒီ Mr. Corella စာဝင်ပါရောလုပ်ခဲ့ပြီဟုတ်ညီမတတိချာရုပ်ရှင်ဇာတ်ကားကြီး Draft Final Casting မှာမေဝုံးမှာ character တဲ့ရှင်ပြန်ခဲ့ဘူးပါရဲ့ရှင်နောက်ဟိုတလောကတော့ညီမယောက်ျားကားအတောင်20ပေါ့နော်အဲ့ဇာတ်ကားကြီးမှာနှီး character နဲ့ဝင်ပြန်ခဲ့ပြီပါရဲ့ရှင်အခုလက်ရှိမှာတော့ MRTV 4မှာ Final Camera Test ဖြေထားပါရဲ့ရှင်ဟုတ်ကဲ့ပါဒါရှိရ audition မှာကြတော့ဘယ်လိုတွေ့ကြပြန်လဲဒါလေးပဲပြောပြပါအာလို့ပြောပြမလဲကတ်စတင်းကြီးဆိုတော့ပေါ့နော်ကာရက်တာတစ်ခုအတွက်ကိုလူတယောက်ပဲယူမှာပေါ့တဲ့ဘာပဲပြောပြောလူထောင်ကြီးပြီးတော့ဖြတ်လာရင်တော့မတယောက်ပဲယူမှာဆိုတော့အမ်မပါတဲ့ခါကျတော့ 1 on 1 နဲ့ရောတစ်ခါလေးကြာဒါပေမဲ့အော်ကိုပြန်ဖြေသိတော့အော်ဒီဟာကိုနဲ့ကံမဆက်သေးလို့ပဲပေါ့ဘာပဲပြောလူတွေအများကြီးတဲ့မှာမတယောက်နှစ်ယောက်ကျန်တဲ့အထိစူးစမ်းနိုင်တယ်ဆိုတော့ကိုကကိုတော့ဂုဏ်ယူပါတယ်ဟုတ်ကဲ့ပါအကူလိုက်ကတော့ဒီလောကကျတော့ဒါအနေနဲ့ရှိရတက်ကြလို့ရှိတယ်ဒါကိုထင်ထားသလောက်ဖြစ်လာတဲ့ခါလေးရှိတယ်အဲ့တို့ပေါ့ကိုစိတ်ကိုရောဘယ်လိုလိုပြင်ဆင်ထားလဲအာဒါကတော့ညီမလည်းဘယ်လိုပြောပြမလဲဒါတော့ငွေရရပေါ့ဒီလမ်းကိုစရှောက်တဲ့ကတော့ဒါကြိုပြီးတော့တွေးထားပါဘောเนาะဒါလိုပဲအနေမြင့်တက်ကြလေးတော့ရှိမှာပေါ့ဒါပေမဲ့ကိုယ့်ရဲ့နေရာတစ်ခုမပြောင်းမချင်းတော့စူးစမ်းတော့ဘူးဆုံးဖြတ်ထားပါရဲ့ရှင်ဟုတ်ကဲ့ပါကိုယ့်ရဲ့ဒါတကယ်လို့ပေါ့ဒီလုဆောင်ဘက်မှာအခုထားသလောက်မရှိဘူးဆိုရင်ဒုတိယအိမ်မက်နေတယ်ဘာလို့ပြောပလမ်မီနေနေတော့ထားရတာရှိလားဘာဖြစ်ချင်လဲလုဆောင်တာဖြစ်ခဲ့လို့ပလမ်မီနေနေကတော့ညီမဒီတယောက်ဆောင်တယောက်မဖြစ်ခဲ့ဘူးပေါ့နော်အကယ်၍များသာလက်လျှော့ခဲ့တယ်ဆိုလို့ရှိရင်တော့လင်းမဲ့တယောက်လို့ဖို့တော့ဆုံးဖြတ်ထားပါရဲ့ဟုတ်အဲ့ဒါကိုဒုတိယအိမ်မက်ပေါ့အော်ပလမ်ဘီပေါ့ဟုတ်အဲ့ဒါတော့သူဆောင်ဘက်မှာကျတော့ကိုပဲကာလာလောက်ထိမှနှစ်ပိုင်းချာဆိုလဲဘယ်လောက်လောက်ထိ try ကြည့်ဖို့ကိုစဉ်းစားထားလဲအာ26လောက်ထိတော့စဉ်းစားထားပါရဲ့ရှင်ဟုတ်ဘာသာဒီလူငယ်ပိုင်းကြောက်ပို့ပြီးတော့စူးစမ်းလို့ကောင်းနေတယ်เนาะဒီလောကဟုတ်ဟုတ်ခုကတာအတက်ကဘယ်လောက်ရှိလဲ19နှစ်ပါရှင့်ဟုတ်ဟုတ်လေးရနော်19နှစ်ဟုတ်2003ဟုတ်ဟုတ်ဒါဆိုလို့ရှိရင်ဒါဟိုအောင်မြင်တဲ့တိုးဆောင်ဖြစ်ကြတော့ဒါကိုစူးစမ်းဖို့အတွက်ဆိုတော့ဒီလေ9နှစ်လောက်တော့ချိန်ရှိဟုတ်ကဲ့အချိန်ရှိပါသေးတယ်ဟုတ်ပါဟုတ်ဒါကဒီမှာလေးအိမ်ဘက်ပေါ့ဟုတ်နောက်ခုမေးချင်တာရှိပါတော့ဒါ list type ဝဲတစ်ခုပြိုင်ပွဲတာဟုတ်ကဲ့ရှင်ဟုတ်ဒါကိုရောပထမဆုံးပြိုင်ပွဲလားဒါအဲ့ဒါလေးစပေါ့မတ်တရားလေးပြတ်တက်ကိုပြောပြပါဦးဟုတ်ကဲ့ညီမ miss အနေနဲ့တော့ဒီအိမ် miss grand mandalay 2024ကညီမအတွက်ပထမဆုံးပါရှင်ဟုတ်ဟုတ်ကဲ့ပါဘလို့ဆောင်တော့ပြပြဖြစ်တာလေဒါကိုဘယ်လောက်ထိဝါနာကြီးလို့ဒီလောကတော့စာချင်းချပြတယ်ပြောပြပါဦးဟုတ်ကဲ့ဟုတ်ညီမအရင်တော့ကကြောက်ပါတော့ဒီပြိုင်ပွဲနဲ့ပတ်သက်လို့ရှိရင်ဒီ casting နေဖြေတယ်ဒီလိုမျိုးကြီးပဲလုပ်ခဲ့ရပါဟုတ်ဒါပေမဲ့မေဒီမှာ miss ကိုခေါ်ရလဲတွေ့ရကြတာပထမဆုံးခြေလမ်းနေနဲ့သွားပြီးတော့ရှင်းပြကြည့်ရပါရှင်ဟုတ်ပထမဆုံးအနေနဲ့သွားပြိုင်နေချိန်မှာပေါ့နော်ပွဲကတလောက်ထိပေါက်သွားရကြတော့ပူပြီးတော့ဟိုဝမ်းလဲဝမ်းသာပါတာကိုပထမဆုံးအနေနဲ့ကြိုးစားရချိန်မှာပေါက်သွားရခါကျတော့ဒီဟာပြိုင်ရင်းနဲ့မှာကိုယ်လည်းလူအပ်ပို့တည်လာရဲဆိုတော့ဘာပဲပြောပီတိဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါနောက်ထပ်ပေါ့ this is a very track five over series ဟုတ်အခုလက်ရှိတပွဲပြိုင်ပြီးတော့ကျတော့ညီမအခုကိုကိုဒီဟာလိုအပ်တဲ့လိုအပ်ချက်လေးကိုကိုကိုပြန်ပြုပြင်နေရလေးရှိရဲဟိုတဲ့လိုအပ်တာလေးပြည့်စုံသွားရင်တော့နောက်တဲ့တစ်ခေါက်ပေါ့ကြိုးစားပါပါရှင်ဟုတ်ဟုတ်ကဲ့ပါအဲ့ဆိုဒါကိုယ်ရင်ရောကိုတာ display ပဲပြိုင်တာဒီလူပြားလာကြအောင်ရှောက်တာဘယ်လိုလေး support လုပ်လဲရအိမ်မားတော့ဒီလိုမျိုးမျိုးရုံးမရှိဘူးနော်မျိုးမရှိတော့ကြတာကိုလန်းကိုဖောက်သွားတာပေါ့ဒီလိုမျိုးကိုလန်းကိုဖောက်နေတဲ့အချိန်ကျတော့အိမ်ကကျတော့သူတို့ကလေးတွေပေါ့နော်ဒီလိုမျိုးချုပ်ချယ်ရပြီးဘာမျိုးတော့မရှိပါဘူးရှင်ဒီလိုမျိုးကိုဖြစ်ချင်တဲ့လမ်းအောင်တော့အကောင်းဆုံးထောက်ပံ့မိပါတယ်ဟုတ်ကဲ့ပါကိုကလူပြားပို့သွားတာဒေရွယ်ရအစားရှိရတယ်ကိုကိုဘယ်လိုလဲတောက်ဆန့်နေလဲပို့ကတော့ပါတော့ငငယ်လေးရပေါ့နော်ကိုကို
မတိခဲ့ရဘော။ဒါဒီတိုင်းဟို TV ကြည့်နေလို့ကင်မရာရှေ့မှာလူတွေပေါ်လာတွေ့ဟာသဘောကျလိုက်တာဘော။ဒါတော့ပဲငယ်သေးကိုကိုကိုမတိဘူးနော်။ဒါကြီးလာတဲ့ခါကျတော့မှငါဒီလိုဖြစ်ချင်တာပါလားဆိုပြီးတော့ကိုယ့်ဘက်ကပါဆိုတော့တိသွား။တေချာတိသွားဘော။ကြီးလာတော့ကျတော့မှတွေးလဲတွေးတတ်သွားတော့လေဟုတ်။ဟုတ်ကဲ့ပါ။